ကိုလိုချင်တဲ့အရာတစ်ခုကိုရဖို့အတွက်ဘလောက်ပဲစူးစမ်းဘလောက်ပဲအားထုတ်ဘယ်တော့မှမရနိုင်တော့ဘူးလို့ထင်တဲ့အခါမျိုးဘဝကတကယ်ကိုမတရားဘူးလို့ခံစားရတဲ့အခါမျိုးခမခံစားဘူးလားဒါပေမဲ့တကယ်လို့ကျွန်တော်သာခမကိုပြောပြမယ်ဆိုရင်ခမလိုချင်တဲ့အရာတိုင်းကိုရအောင်ယူနိုင်မဲ့လှုပ်ဝက်ချက်တစ်ခုရှိတဲ့ဆိုရင်လူအများစုမတည်သေးတဲ့ဒါပေမဲ့ခမဘဝကိုတခဏချင်းပြောင်းလဲပြစ်နိုင်မဲ့နီလန်တစ်ခုရှိတယ်ဆိုရင်ခမနားထောင်ခြင်းမလားဒီနေ့ကျွန်တော်ခမကိုအဲ့ဒီလှုပ်ဝက်ချက်ကိုဖွင့်ဟပြပါမယ်ဒါဟာခမဘဝကိုအမှန်တကယ်ပြောင်းလဲစေမဲ့အခွင့်အရေးတစ်ခုပါပဲကျွန်တော်တို့အားလုံးနီးပါးဟာကိုလိုချင်တဲ့အရာတွေကိုရဖို့အတွက်မှားယွင်းတဲ့နီလန်တွေနဲ့ကြိုးစားနေကြတာပါပတ်စံလိုချင်ပို့ပြီးလှုပ်ကြိုးစားတယ်အောင်မြင်ခြင်းပို့ပြီးလေ့လာတယ်ပို့ပြီးအားထုတ်တယ်တကယ်တမ်းကျတော့ကျွန်တော်တို့ကြိုးစားတဲ့လောက်ရလက်ကောင်းတွေမရကြဘူးဘာလို့လဲဆိုတော့ကျွန်တော်တို့ဟာပြဿနာရဲ့အရင်အမြစ်ကိုမသိကြလို့ပါလူအများစုကကိုလိုချင်တာကိုမရတဲ့အခါပို့ပြီးကြိုးစားဖို့ပဲစဉ်းစားကြတယ်ဒါပေမဲ့အဲ့ဒီလိုကြိုးစားမှုတွေကကျွန်တော်တို့ကိုပို့ပြီးပင်ပန်းစေုံကလွဲလို့ဘာမှမထူးခြားဘူးဆိုတာခမသတိထားမိဘူးလားအဲ့ဒါဟာကျွန်တော်တို့ရဲ့အတွေးအခေါ်ကျွန်တော်တို့ရဲ့ယုံကြည်မှုတွေမှားယွင်းနေလို့ပါဒီတော့တကယ်တမ်းလူကျင်တာကိုရအောင်ယူနိုင်မဲ့လှုပ်ဝက်ချက်ကပါလေအဲ့ဒါကတော့ဆွဲဆောင်မှုနိယာမ law of attraction လို့ခေါ်တဲ့အရာတစ်ခုပါပဲဒါပေမဲ့ခင်ဗျားတို့ကြားဖို့နေကြဆွဲဆောင်မှုနိယာမနဲ့တော့နည်းနည်းကွာခြားပါလိမ့်မယ်လူအများစုကဒီနိယာမကိုမှားယွင်းစွာအဓိပ္ပာယ်ဖွင့်ဆိုပြီးအသုံးချနေကြလို့ပါလူအများစုကကိုလိုချင်တာကိုစိတ်ကူးရင်ုံနဲ့ရလာမယ်လို့ထင်ကြတယ်ဒါပေမဲ့အဲ့ဒါကလုံးဝမှားယွင်းတဲ့အယူအဆပါဆွဲဆောင်မှုနိယာမဆိုတာစိတ်ကူးရင်တက်မဟုတ်ပါဘူးဒါဟာစัจ java ရဲ့အခြေခံနိယာမတစ်ခုဖြစ်ပြီးကျွန်တော်တို့ရဲ့အတွေ့ခံစားချက်လှုပ်ဆောင်ချက်တွေနဲ့ဓာတ်ရိုက်သက်ဆိုင်ပါတယ်ကျွန်တော်တို့ရဲ့အတွေ့တိုင်းခံစားချက်တိုင်းဟာစွမ်းရင်လှိုင်းတွေပါအဲ့ဒီစွမ်းရင်လှိုင်းတွေကစัจ java တွေကိုပြန့်နှံ့သွားပြီးအလားတူစွမ်းရင်လှိုင်းတွေကိုပြန်လည်ဆွဲဆောင်ပါတယ်ဒါကိုတုံ့ခါမှုနိယာမ law of vibration လို့လည်းခေါ်ပါတယ်ခင်ဗျဘာကိုတွေးနေလဲဘာကိုခံစားနေလဲဆိုတာကအရေးကြီးဆုံးပါပဲဒီတော့ဒီနိယာမကိုဘယ်လိုလက်တွေ့ကျင့်သုံးမလဲအဆင့်30ပဲရှိပါတယ်ပထမအဆင့်ရှင်းလင်းပြတ်သားစွာဆုံးဖြတ်ပါခမရတကယ်တမ်းဘာကိုဆိုလိုချင်တာလဲဆိုတာကိုရှင်းရှင်းလင်းလင်းသိအောင်လုပ်ပါပတ်စံများကြီးလိုချင်တဲ့ဆိုတာမျိုးမဟုတ်ပဲဒီလကောင်မှာဘလောက်ငွေရချင်တဲ့ဆိုတာမျိုးရှင်းရှင်းလင်းလင်းသတ်မှတ်ပါဒုတိယအဆင့်ရပြီးသားလို့ခံစားပါခမရလိုချင်တဲ့အရာကိုရရှိပြီးသားလိုမျိုးခံစားကြည့်ပါပျော်ရွှင်မှုကျေးဇူးတင်မှုတွေကိုခံစားပါဒါဟာအရေးကြီးဆုံးအဆင့်ပါခမရရဲ့ခံစားချက်တွေကစွမ်းရံလှိုင်းတွေကိုအားကောင်းစေပါတယ်တတိယအဆင့်လက်ခံမှုအသင့်ပြင်ထားပါခမရလိုချင်တဲ့အရာတွေကိုရောက်လာဖို့အတွက်လမ်းကြောင်းတွေကိုဖွင့်ပေးပါအခွင့်အရေးတွေပေါ်လာတဲ့အခါဖမ်းဆုပ်ပါလှုပ်ဆောင်စရာရှိတာကိုလှုပ်ဆောင်ပါဒါပေမဲ့အတင်းအကျပ်ကြိုးစားတာမျိုးမဟုတ်ပဲယုံကြည်မှုအပြည့်နဲ့လှုပ်ဆောင်ပါဒီနည်းလမ်းကိုအသုံးပြုပြီးကမ္ဘာပေါ်မှာအောင်မြင်ကြော်ကြားတဲ့ပုဂ္ဂိုလ်များစွာဟာသူတို့လိုချင်တဲ့အရာတွေကိုရရှိခဲ့ကြပါတယ်ဒါဟာလှုပ်ဝက်ဆန်းကျဲတဲ့မှော်ပညာမဟုတ်ပါဘူးဒါဟာစัจ java ရဲ့အလုပ်လုပ်ပုံနိယာမတစ်ခုပါပဲဒီတော့ခမရရောဘာကိုစောင့်နေအောင်မလဲဒီနေ့ကစပြီးခမရလိုချင်တဲ့အရာတွေကိုရအောင်ယူဖို့အတွက်ဒီလှုပ်ဝက်ချက်ကိုစတင်အသုံးချလိုက်ပါခမရဘဝကိုခမရကိုယ်တိုင်ဖန်တီးပါ